ခေါင်983ခုနှင့်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်131ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်နှင့်1ဦးကျင်မ2ဦးတင်လှ3ဦးမြသိန်းစွေ4ဦးခင်မဝင်5ဦးကျော်တန်း6ဦးကျော်ညွန့်7ဦးစိုးကျိုင်းအစီရင်ထုံးအော်ဒီယိုဘွတ်ကိုအထပ်တိုင်းရှင့်ဤအောက်ခိုင်းဦးအထပ်တိုင်းရှင့် တော်ပြပြဖြိုးနဲ့တရားလွှတ်တော်ရှိနေဥထိန်လေးုံတို့မိသားစုကစီဇင်ဆောင်ရွက်ပြီးဒေါ်ယူပါစုံမင်းမှဖတ်ကြားခြင်းဖြစ်ပါသည်ပြိမှုဆိုင်ရာအယူခံမှုဥက္ကဋ္ဌအဖြစ်ဦးလှဖုံးအဖော်ဝင်များအဖြစ်ဦးမြကျော်နှင့်ဦးတန်းစင်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့အစည်းတွင်ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်နှင့်၁ဦးကျင်မောင်းနှင့်ဦးတင်လှ၃ ဥမြသ so ိန်ဆွေ၄ဥခေမာဝင်၅ဥကြောတန်း၆ဥကြောညွတ်၇ဥစုံးကြိုင်1920ခုနှစ်တမဝရယမအတင်းဥပဒေဇယားနှစ်ပြစ်မှုအမှတ်စဉ်6တမဝရယမအတင်းပိုင်းပြစ်စည်းကိုဥပဒေဖွင့်ပြချက်မရှိဘဲပြင်ပသို့ရောင်းခြင်းရှင်သို့ရောင်းခြင်းကိုမျိုးနယ်ပြည်သူ့ကောင်စီအလောက်အမှုဆောင်အဖွဲ့ကသဘောတူသုံးဖြတ်ချက်ပေးခြင်း ချင်းအလုတ်အမှုဆောင်အဖွဲဝင်များသည်ဖော်ပြပါပြည်မှုကိုကျူးလွန်ရာရောက်ခြင်းဆုံးဖြတ်ချက်မြို့သစ်မြို့နယ်ပြည်သူ့ကောင်စီဥက္ကဋ္ဌရုံက၌ကျင်းပပြုလုပ်သောမြို့နယ်ပြည်သူ့ကောင်စီအလုတ်အမှုဆောင်အဖွဲအရေးပေါ်အစည်းအဝေး၌အချင်းဖြစ်ဘီလတ်မီအိတ်တရားအားဥတန်းကျော်အားရောင်းချသည့်ကိစ္စကိုဥက္ကဋ္ဌဦးဂျင်မောင်အတွင်ရေးမှုဦးတင်လာနှင့်အလုတ်အမှုဆောင်အဖွဲဝင်များဖြစ်ကြသည့် ကျမ်းအယူခံတရားခံများကသဘောတူသုံးဖြတ်ခဲ့သည်ဆိုသည့်အချက်မှာအငြင်းမပွားကြည်ယင်းကိစ္စကိုအစိအဝေး၌ဆွေးနွေး၍သုံးဖြတ်ခဲ့ခြင်းဖြစ်သည်ဟုအယူခံတရားခံတို့ကတညီတညွတ်တည်းထွက်ဆိုကြသည်အချင်းဖြစ်ဘီးလက်မြည်များမှာအချင်းဖြစ်ပွားစဉ်ကမြို့တစ်မြို့နယ်တမဝါရေမှာအတင်းပိုင်ဖြစ်စီဖြစ်သည်ယင်းဖြစ်စီများကိုဥပဒေခွင့်ပြုချက်မရဘဲဥ딴ကြော်နှင့်ဥတင်လာတို့ဤ ပုဂ္ဂလိကပိုင်ပစ္စည်းအဖြစ်လွှဲပြောင်းရာတွင်အယူကံတရကံတို့ကအပေးကူညီရာရောက်သောအမှုကိုပြုခဲ့သည်ဟုယူဆရန်အကြောင်းပေါ်ပေါက်နေပါသည်။အယူကံတရဲ့လိုအွဲ့ဥဆိုသိန်းဥပဒေဝင်နှင်အစင့်တအယူကံတရကံများအွဲ့ဥတင်ยีဒေါ်ထထยีဗဟုတရားယုံရှိနေမြမကွေးမျိုးနယ်တရားယုံပြစ်မှုဆိုင်ရာအမှုကြီးအမှတ် 1629မြင်းဆောင်80တွင်အယူခံတရကန်ဥကျင်မောင်းဥတင်လှဥမြတိုင်ဆွေဥခင်မဝင်ဥကျော်တန်းဥကျော်ညွန့်နှင့်ဥဆူးကျိုင်တို့အပေါ်1965ခုနှစ်ဆိုရှယ်လစ်စည်းဝေးစနစ်တည်ဆောက်မှုအတွဲ့လောက်ပိုင်ခွေမြအနှင်းသည့်ဥပဒေပုံမှ14တရက်တရားစွဲဆိုခဲ့ရာညို့နယ်တရားရုံးကနှစ်ဖက်ကိုစစ်ဆေးကြားနာပြီးနောက်ဥကျင်မောင်းတို့အားအမှုမှ အပြည့်အပြည့်လွှတ်လိုက်သည့်ဖြင့်ဗဟုဥပရိယုံကမြို့နယ်တရားယုံဤအမိတ်ကိုဗဟုတရားယုံတို့ဤအယူခံမှုတင်သွင်းသည်အယူခံတရားခန်းဥကျင်မောင်းသည်အချင်းဖြစ်ပွားစဉ်ကမကွေတိုင်းမြို့သိမျက်နှေပြည်သူကောင်စီအလောက်အမှုဆောင်အဖွဲ့ဥက္ကဋ္ဌဖြစ်၍ဥတင်လာသည်အတွင်ရမှုဖြစ်သည်ဥမြသိမ့်သွေးဥခင်မဝင်ဥကြော်သံဥကြော်ညို့နှင့် အိုးစိုးချိုင်တို့သည်အလောအမှုဆောင်အဖွဲ့ဝင်များဖြစ်ကြသည်။ဦးတန်းကျော်လူပြအောင်သည်ပထမအကျဉ်းမြို့နယ်ပြည်သူ့ကောင်စီတပ်တန်းတွင်မြို့သိပ်မြို့နယ်ပြည်သူ့ကောင်စီလုပ်ငန်းစစ်ဆေးရေးအဖွဲ့ဝင်ဖြစ်ခဲ့၍အချင်းဖြစ်ပွားစဉ်ကအောင်လံမြို့နယ်ပြည်သူ့ကောင်စီုံတွင်အထက်တန်းစစ်ရေးအဖြစ်စောင်ရွက်လျက်ရှိသည်။1988 1992ဗန္ဓာယီနှင့်ကုံစုံခန့်ဤသောအခါတရဲမြို့ရှိ ဗီလမျက်စမှဗီလမျက်များရောင်းချမီဖြစ်သောဦးတန်းကျော်ကတရင်ရရှိသည်ဖြင့်ဦးကျင်မောင်ထံတယ်လီဖုန်းဖြင့်အကြောင်းကြားတော့သောကြောင့်ဦးကျင်မောင်ဤညွှန်ကြားချက်အရမြို့နယ်တမဝရမအတင်းအမှုဆောင်ဦးအောင်လူပြလေးသည်မြို့သင်းမြို့နယ်တမဝရမအတင်းအတွက်ဗီလမျက်8200ဝယ်ယူရန်ဦးတန်းကျော်နှင့်တွားရောက်တွေ့ဆုံသည်ဦးတန်းကျော်ကဆိုင်းရတာဝန်ခံများနှင့် ဆတွေဆောင်ရွက်ပြီးသောအခါမြို့သိမြို့နှင့်တမဝရယမအတင်းအကျပ်ဘီလက်မြေ8000ဝဲယူရရှိခဲ့သည်ထိုဘီလက်မြေအိမ်များကိုမြို့သိတို့တည်ယူသောအခါဦးတန်းကျော်က8000ဘိုးငွေချီးပြီးယူထားလိုက်သည်ထို့သို့ယူထားသည့်ကိစ္စကိုမြို့နယ်ပြည်သူကောင်စီအလောင်းအမှုဆောင်အဖွဲ့ဩက္ခဋဦးကျင်မောင်နှင့်အလောင်းအမှုဆောင်အဖွဲ့ဝင်များကသဘောတူညီကြသည့်အတွက် ၎င်းတို့တွင်တာဝန်ရှိသည်ဟုဆို గా မကွေးတိုင်းပြည်သူ့ကောင်စီယုံအဖွဲ့မှဦးကျော်မြလိုပြနှစ်က1959ခုနှစ်စက်တလပိုင်းခုနှစ်ရက်စွဲပါတသက်ခမ်းကာကြီးတိုင်စာကိုမကွေးမြို့တိုင်းပြည်သူရဲတပ်ဖွဲ့မှထံပေးပို့၍တာဝန်ရှိသူများအားအရေးယူရန်အကြောင်းကြားသည်အဆိုပါကိစ္စကိုဒူရဲအုပ်ဦးခင်လိုင်လိုပြ30နှစ်ဦးမြင့်ဆွေ လူပြဆတတူကစုံစမ်းစစ်ဆေးပြီးဦးကျင်မောင်တို့အာမြို့သိမြို့နယ်တရားရုံးတွင်တရားဆွဲဆိုသည်မကွေးတိုင်းတရားရုံးကရင်းအမှုကိုမကွေးမြို့နယ်တရားရုံးတို့ပြောင်းရွှေ့စစ်ဆေးစီခဲ့သည်အိယံမှုတွင်မြို့သိမြို့နယ်တမဝရမအသင်းအတော့တရားမြို့ဘီလက်မည်စက်ရုံမှဝယ်ယူခဲ့သောဘီလက်မည်8000အနက်ဦးတန်းကျော်ကဦးအောင်ထံမှ8တရားကို ဝဲယူခဲ့သည်ဆိုသောအချက်မှာဥတန်းကျော်နှင့်ဥုံဦးတို့ဤထွက်ထဲအယပေါ်ပေါက်သည်ဥတန်းကျော်ကအသောပါဘီလတ်မြီ8တရားအနက်80ကိုအယူခံတရားကံဥတင်လှအားပေးခဲ့ရာကြောင့်ထွက်ဆိုသည်သို့သောဥတင်လာကဘီလတ်မြီ80ကိုအချင်းမဖြစ်မီကဥတန်းကျော်ထံမှဝဲယူခဲ့ခြင်းဖြစ်သည်ဟုထုချေသည်ဥုံဦးကဥတန်းကျော်ဝဲယူလိုက်သောဘီလတ်မြီ8တရားအ�� မျ S <S ိ one, ု ane, းတင် udi, းမျို ay, းနဲ့အာက ja စားန ja ဲ့ကာယကောမဒီကဝဲယူသည့ uh u, ်သ ja ဘောဖြင e ့ anga, ်ပေါချပြခဲ့ရန်ဥတင်လာကညွှန်ကြာ so းခ ja ဲ့ကြေ we, ာင်းသို့တ e ေ b hi, b ာ့နောက်ပိုင ja ် o, းတွင်အဆိုပါကေ e ာမဒီကသဘောမတူဟုပြင် जा သည်ဖြင့်ဥကျင်မောင်ကဥတန်းကျော်နှင့်ဥတင်လာအမည်တို့ဖြင့်ပေါချပြဖြည့်ရန်ပြောဆိုကြောင်းတို့ဖြစ်၍သူတို့နှစ်ဦး၏အမည်ဖြင့်ပေါချပြခဲ့ရာကြွတ်ဆိုသည်ဤကိစ္စနှင့်ဆက်လင်း၍ဥကျင်မောင်ကဦးအောင်နှင့် အတွင်ရေမူဥတင်လာတို့နှိမ့်နိုင်ပြီးထိုဘီလက်မြီအိတ်တရားကိုအာကစားနှင့်ကာယကောမဒီအနေဖြင့်ဖြေးစားဖျက်ရန်နှိမ့်နိုင်ထားကြပါသည်။ကျွန်တော်ယုံတို့ပြန်ရောက်လာပြီးအဆိုပါနှိမ့်နိုင်ချက်ကိုသိရှိသောအခါအာကာကောမဒီဖြင့်ဖြေးစားဖျက်ရန်ကျွန်တော်သဘောမတူကြောင်းပြောပြီးအမှန်တကယ်ဝယ်ယူသုံးဆွဲသူအမည်ဖြင့်သာဖြေးစားဖျက်ရန်ညွှန်ကြားပါသည်ဟုထွက်ဆိုသည် ခွန်959ခုနှစ်ကိုလာပိုင်းခုနှစ်နှစ်မြို့သိမြို့နယ်ပြည်သူကောင်းစီဥက္ကဋ္ဌရုံကန့်၌စင်ပါပြုတ်လုပ်တော်မြို့နယ်ပြည်သူကောင်းစီအလောင်းအမှုဆောင်အဖွဲ့အရေးပေါ်အစည်းအဝေး၌အချင်းဖြစ်ဘီလက်မြေအိတရာအားဦးတန်းကျော်အားရောင်းချသည့်ကိစ္စကိုဥက္ကဋ္ဌဦးကျင်မအတွင်ရမှုဦးတင်လာနှင့်အလောင်းအမှုဆောင်အဖွဲ့ဝင်များဖြစ်ကြသည့်ကြံအယူကန်တရခင်များက တဘောတူသုံးဖြတ်ခဲ့သည်ဆိုသည့်အချက်မှာအငြင်းမပွားချေ။ရှင်ကိစ္စကိုအစည်းအဝေး၌ဆွေးနွေး၍သုံးဖြတ်ခဲ့ခြင်းဖြစ်သည်ဟုအယူခံတရားခဏုကတငီတညွထဲထွက်ဆိုကြသည်။အချင်းဖြစ်ဘီလက်မီများမှာအချင်းဖြစ်ပွားစဉ်ကမြို့သိမ်မြို့နယ်တမဝါရမအတင်းပိုင်းပြည်စည်းများဖြစ်သည်။ယင်းပြည်စည်းများကိုဥပဒေခွင့်ပြုချက်မရဘဲဥ딴ကြော်နှင့်ဥတင်လှတို့ဤပုဂ္ဂလိကပိုင်းပြည်စည်းအဖြစ် လွယ်ပြောင်းရာတွင်အယူကန်တရခန်တို့ကအပေးကူညီရာရောက်သောအမှုကိုပြုခဲ့သည်ဟုယူဆရအကြောင်းပေါ်ပေါက်နေပါသည်။ထို့ကြောင့်ဤအယူကန်ကိုခွင့်ပြု၍မကွေးမြို့နယ်တရားရုံးဤအမိတ်ကိုဖဲ့ဖြက်ပြီးအယူကန်တရခန်ဦးဂျင်မောင်ပါခုနှစ်ဦးတို့အပေါ်1930ခုနှစ်ပြည်ထောင်စုမြန်မာနိုင်ငံတမဝါယမအတင်းနောက်ဆက်တွဲဇာတ်နှစ်စာတန်း6ရပြည့်မှုထင်ရှားစီရင်သည် နိုင်ငံတော်ကောင်စီ၏1980ခုနှစ်မလာပိုင်း28ရက်စွဲဖြင့်ထုတ်ပြန်သည့်အမိတ်အမှတ်2080လူငင်းချမ်းသာ권အမိတ်ပါအကျိုးခန်းစား권များကိုထည့်သွင်းစဉ်းစားလျက်ဥကျင်မောင်းပါခွနဦးတို့အားဓာန်ဝေးချက်တရားစီနှင့်ဖြော်ကြီးငွေချက်သုံးရာစီပေးလျော်စေရန်အမိတ်ချမှတ်လိုက်သည်။ဓာန်ဝေးမဆောင်နိုင်ပါကထောင်နှံလေးလစီကြားခံစေရမည်။ ကျော်ချင်းငွေကိုမြို့တည့်မြို့နဲ့တမဝါရမအတင်းတို့ပေးရမည်ဖြစ်သည်